ဒါတွေကိုအင်္ဂလိပ်လိုဘယ်လိုပြောမလဲတူတူလေးလာကြမယ်ငါရဲ့တောင်းပန်မှုကိုလက်ခံပေးတဲ့အတွက်ဝမ်းသာပါတယ် I'm glad that you accept my apology မင်းပညာသင်ဆုရတဲ့အတွက်ဝမ်းသာပါတယ် I'm glad that you got the scholarship လူတိုင်းကိုကျင့်နှံ့အောင်လုပ်ပေးနိုင်ခဲ့လို့ဝမ်းသာပါတယ် I'm glad that I could satisfy everyone မင်းဆုရတဲ့အတွက်ဝမ်းသာပါတယ် I'm glad that you have received the award ငါအခြေအနေကိုမင်းနားလည်ပေးတဲ့အတွက်ဝမ်းသာပါတယ် I'm glad that you understand my situation ဒီတစ်ချိန်မှာတော့အင်္ဂလိပ်လိုစာတမ်းထုတ်ပေးထားတာကိုလိုက်ဖတ်ပြီးတော့အပြောလေ့ကျင့်ပေးပါငါရဲ့တောင်းပန်မှုကိုလက်ခံပေးတဲ့အတွက်ဝမ်းသာပါတယ်မင်းပညာသင်ဆုရတဲ့အတွက်ဝမ်းသာပါတယ်လူတိုင်းကိုကျင့်နှံ့အောင်လုပ်ပေးနိုင်ခဲ့လို့ဝမ်းသာပါတယ်မင်းဆုရ